တမီးចောင်းសោអត់ទីកាលោកប៉ារဲទីចောင်းពីទွားលុយရှင်เนาะတမီးទិឈិលីយេមេអខွေលីថាប់ពីធុបូសិនថាថាប៉ារဲហូកេចောင်းអាទមីးអខុ10ដានអូពីលិមតែនីប៉ារဲហូកេចាអាចឡៃមេឡាមេឡាចឡៃប៉ាអានេតានយ៉ាលេនីអូហូកេប៉ា10ដានអောင်းទွားយេเนาะឌី10ដានអមកាអមកលេកោយកោប៉ុណ្ណោកោលុយရှင်តឆាឡេតាមេប៉ុណ្ណោនុបញ្ញាតកកទៅឡេតាច់ឈិនប៉ារဲអធិកាអំអាយលុយရှင်ណាបេលូអាចောက်ឡេឈិនយោទុខាយ៉ោណេហូកេ10ដានមេកូនបំសានអូលូបៀងឆាយប៉ុណ្ណោឌីកាកោទូបៀងឡេកោញីលុប៉ាមិនយ៉ាឡាយោអើភីပြောလဲပြောတော့သူလည်းပြောမေးချင်တာမေးကိုလည်းဖြေချင်တာဖြေမှာဆယ်တဲ့ energy อ่ะဟုတ်ပါတယ်အဓိကတော့ဖျားတရားတော့လောက်ကြတာပေါ့နော်စိုင်းပဲကြက်နေလို့လည်းမရဘူးပေါ့နော်ဖျားတရားကိုလည်းလောက်ကြရဲစာလည်းကြက်ကြရဲပေါ့နော်တေချာလေးလောက်ပါတယ်ဟုတ်ကဲ့တောင်းရပြရတဲ့ဒီဂီတအလုပ်ကိုတေချာကိုလောက်မှာပါဒီအကျိုးသားပြီးလောက်မှာပါဟုတ်ကဲ့အော်ဟုတ်ပါတယ်အဓိကအနုပညာကြောင့်လည်းတက်ချင်ပါတယ်အနုပညာလောက်တာဟုတ်ကဲ့ဟုတ်ကဲ့တဲ့ကမင်းရှိတဲ့ဒီအဘပေပတ်ချမ်းမှာနေရယူအစိုးပြိုင်ဝဲတော့မပြိုင်တော့ပါဘူးဟိုသူကတမောရတယ်လေအမမောချင်တော့မြန်မာတန်စင်လဲကောင်းပါတယ်အဓိကမြန်မာလူမျိုးပြည်နယ်အတွက်ကြောင့်မြန်မာတန်စင်လဲကောင်းတယ်အင်္ဂလိပ်ချင်းဆိုလို့ရှိရင်လည်းဒါကောင်းတာပဲနှစ်ခုလုံးကောင်းပါတယ်တမီးကနှစ်ခုလုံးဆိုရဲနှစ်ခုလုံးလည်းကြိုက်ပါတယ်ဟုတ်ကဲ့ပြီးရင်တော့တမီးအနုပညာလုပ်ကိုပဲလုပ်မှာပါအဓိကပဲအစိုးတော့ line ကိုအစိုးဘက်ကိုပို့ပြီးသွားပြမှာပါဟုတ်ကဲ့ဘလောက်ဒီအဓိကကိုအရင်အများအကျိုးစားမှာပါအများကြီးကိုသွားနိုင်အောင်လို့ကြိုးစားမှာပါဟုတ်ကဲ့လေးစားအားကြရအကုန်လုံးလေးစားပါတယ်ဘယ်လိုဆိုကိုထက်လဲတော်လဲတော်ကြတော့ကြမလို့သူတို့ကိုပဲကြည်ပြီးအတူယူရတာပဲအကုန်လုံးလေးစားပါတယ်ဟုတ်ကဲ့မိသားစုမိသားစုကတော့တမီးကိုအကုန်လုံးဝိုင်းပြီး sporting လုပ်ပေးကြတာပေါ့နော်အဖေရောအမေရောနှစ်ယောက်စလုံးကတမီးပေါ်မှာအရန်ကိုရန်ယူကောင်းပါတယ်ပေါ့နော်တမီးဘာလုပ်ချင်လဲအဲဘာဖြစ်ချင်လဲပေါ့နော်အဓိကသူတို့အနောက်ကလိုက်ပြီးတော့ပတ်ဖို့ပေးကြပါတယ်ဟုတ်ကဲ့အားကြောင့်ကျေးဇူးတင်ပါတယ်ဟုတ်တကြံချင်းစုဖို့ရှိပါတယ်ကြံချင်းကိုပါတကြံချင်းလေးတပုတ်ရေးထားပါတယ်ကြည်လဲ TV သွားပါပြီအမျိုးလေးပေါ့နော်အဲတကြံတချင်းကတော့တကြံချင်းကတော့အမျိုးလေးပေါ့နော်တကြံဆိုတော့ရေးပတ်မယ်မလို့ရေးပေါ်လေးစားမယ်ပေါ့နော်အဲ့ဒါနဲ့ကောက်လို့ရမယ်တချင်းလေးပါအမျိုးလေးပါပဲဟုတ်ကဲ့ခုလိုတမီးကိုဟိုးငယ်လေးတွေအခုချိန်ထိအားပေးကြတဲ့ပရိသတ်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ဆက်လက်ပြီးလဲကြိုးစားတော့ပါလို့အားလုံးအားပေးကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့